မဖြစ်နိုင်တဲ့ခွေးတွေတဲ့ဂျိုရင်းတက်ကြိုက်တော့တိုင်းပြည်ပြတ်တော့မှာများဒီကပြည်သူလည်းမပါခြင်းဗျပြည်သူမပါတော့ဘလို့မအောင်မြင်တော့မဟုတ်ဘူးဒီအစိုးရခင်ဗျမအောင်မြင်ဘူးနော်ဦးမြောင်လိုင်းနဲ့အုပ်စုတေလောက်အောင်ကြိုးစားမအောင်မြင်ပြောပြပါဘာကြောင့်မအောင်လဲဒီကရှေ့လျှောက်ကပြည်သူဒီထက်ပိုဒုက္ခရောက်ဖို့ရှိတယ်ဦးမြောင်လိုင်းရဲ့ဒီပေါ့ဟိုဘိုးတဘိုးလည်းကြည်တာရယ်နိုင်ငံရေးအသိဉာဏ်နေတာရယ်ဒီကရှေ့ကမြန်မာနိုင်ငံဘလို့မတိုးတက်ဖို့မရှိဘူးလေအခုခင်ဗျားတို့အခုစားသုံးစီတွေပဲကြည့်အောင်စားသုံးစီတွေလည်းအခုဆိုရင်ဖြစ်ချင်တိုင်းဖြစ်ပြီးဈေးတွေတက်မတရားတက်ပြီးတော့ဒုက္ခရောက်နေအခုမြန်မာပြည်မှာကောင်းကောင်းစားနိုင်တောက်နေဆိုတာနိုင်ငံရေးခြားပို့ပြီးတဲ့သူရဲ့ပုံငွေနဲ့စားနေရတာဖြစ်တယ်နိုင်ငံငွေတွေပေါ့နော်ဒီအစိုးရကောင်းလို့စားနေရတာမဟုတ်ဘူးခုကပို့ဆိုးနေတယ်စဘာဈေးနှိမ်စီဈေးတွေတက်လွန်ခဲ့တဲ့၄-၅နှစ်နဲ့ကွာသွားပြီတဲ့နော်စီဈေးပို့တက်တာဟုတ်ကြကျွန်တော်စီမှာစီဈေးတက်တာပဲကျက်စုတင်ဆိုင်တယ်တိုင်းပြည်ခေါင်းဆောင်မကောင်းရင်လည်းဘယ်ရာပြစ်တင်ရမလဲတိုင်းပြည်ခေါင်းဆောင်လည်းမကောင်းဘူးလုံးဝမကောင်းစနာကိုပြောပြပါရင်နော်လုံးဝကိုအားလုံးကရက်တီဖို့သူတို့ရက်တီဖို့ကိုစူးစမ်းနေရတာပြည်သူကလည်းတနေ့ထမင်းသုံးနဲ့နတ်မှန်ဖို့စူးစမ်းနေရတဲ့အတွက်ကြောင့်မလို့တော်လန်ရေးဘက်လည်းအာရုံမဆိုင်နိုင်ဘူးနိုင်ငံရေးဘက်လည်းအာရုံမဆိုင်နိုင်နိုင်ငံရေးဆိုတချို့ဆိုလုံးဝ line ပေါ်မှာလေကျွန်တော်တို့သတင်းလေးအောင်နားမထောင်တဲ့သူတွေရှိတယ်ဒါပြည်သူကအဲ့ဒါလည်းသွားမပြစ်ပြောလို့မရဘူးသူတို့မှရက်တီဖို့ထမင်းသုံးနဲ့စားဖို့ကမနှဲရုံးကန်နေရတာနော်ဒါပြည်သူဘဝပေါ့အစိုးရဘက်မှာကြည့်တဲ့ခါကျအစိုးရကလည်းအစိုးရဆိုတဲ့ဒီဦးမြောင်လိုင်းနဲ့အုပ်စုကလည်းတခါလဲသူတို့အစိုးရရေရှည်ရက်တီနိုင်ဖို့နော်ဒီစစ်ပွဲမှာရေရှည်နိုင်ဖို့အတွက်ပဲသူ plan တွေချပြီးလှုပ်နေရတာဖြစ်တယ်